ကကြည့်တော့ဒီမှာနေပါပဲအဲ့တော့နောက်ဆုံးကျွန်တော်တို့နောက်တဲ့ပြင်ပြကလောကမှာအမှားလည်းမရှိဘူးဟုတ်ပြီကျွန်တော်ရတယ်ခါဒီဒိုပါမေးရတဲ့မျိုးလေးဟိုကျွန်တော်တောက်ရှိမှအရင်ပြော့ပြီးသွားရင်အဆောင်ရှိတိုင်းကျွန်တော်တာမန်ရမယ့်ဟာမရှိရတဲ့အချိန်ဖြစ်သွားတယ်ဆိုတာလက်ခံတာဘာကိုပြရတော့မတောက်ပြောတော့အဲ့ဟိုအဲ့လိုဖြစ်တယ်ဟိုအားပြောတာထားလိုက်တော့ဟိုဝီတောက်ရှိမှရစားနေတယ်ဒါပေမဲ့တာမန်ရှိမှအဲ့ဒါဒီကိုအားရှိနေပြောက်သွားဟုတ်တယ်အဲ့ဒါကိုပြောချင်တာအရင်တုံးလိုက်တာစားရည်ဖြစ်စီတဲ့စိတ်ကိုရန်တုံးလိုက်တဲ့အခါမှာဒါမှကျွန်တော်ရဲ့ဟို bioelectric ဖြစ်နေချိန်မှာဆိုအစားချင် bioelectric ဆိုရှိ bio ကိုယ်အောင်လို့ရပါကိုယ်အောင်လို့ရဒီကိုအောင်လို့ပါလေကောင်းတယ်အဲ့ဒါရှိတယ်နော်စီစဉ်နေရတက်ဆက်လို့တက်ဆက်လို့လည်းရရှိပါbioelectric အဲ့ဒါကဘယ်လိုလဲခေါင်းကိုမရှိဘူးကျွန်တော်ရှိတယ်这个戏啊，钞票不好，这个戏啊，可能都弄那个，还有那ရှိမရှိပါလေဘာလို့စကားပြောနေရလဲအလုံးကျိုးကြီးလာလို့တွေးပြောတယ်ဖြစ်နေတယ်ပုံမှန်ချိန်မှာပြောအောင်那都对呀，我就也去当技工挂吧，去当技工挂吧，就去当技养物就不对不？去当技工。မူတည်ပြီးတော့အားအမြင်လို့ညမတူအဲ့ညမတူတဲ့စကားကထွက်လာအဲ့လိုမျိုးလေညမတူတော့အတွင်းတူမြင်နေတာကိုပြင်းနဲ့ကျွန်တော်နဲ့ကိုအကောက်တရားလေးထိုင်ကြည့်ရအမြင်ချင်းတူနေဝယ်ပြအတွင်းကတော့အမြင်ချက်ဆုံးတော့တူနေလိုက်တယ်ကိုပြကထိုင်တယ်ကျွန်တော်ကိုအကောက်ကနောက်ကနေနောက်စီမှာထိုင်ပြီးကြည့်တယ်တုံးရောက်ရဲ့ကိုအကောက်ပုံမြင်နဲ့အမြင်မတူမြင်လည်းမတူတော့အတွင်းလည်းမတူကိုပြကကိုအကောက်ရဲ့မျက်နှာကြည့်ပြီးတော့မျက်နှာအကြောင်းတွေးနေမှာကျွန်တော်ကတော့ဒီနောက်စီကိုကြည့်ပြီးတော့နောက်စီအကြောင်းတွေးနေမြင်မတူတော့တွေးမတူတော့အဓိကအကြောင်းမြင်မတူဘူးချူတောင်းပွားတယ်တော့ဒီခါကျရင်ကျွန်တော်မြင်တဲ့ဟာမြင်တာပဲကျွန်တော်သိနေလို့မရခါကျရင်ကျွန်တော်တို့မြင်ခဲ့တဲ့ချူတောင်းလည်းပြန်စဉ်းစားဖို့လိုတယ်ကျွန်တော်မျိုးဝင်ထဲမှာကိုပြည့်ကိုကျွန်တော်ကြည့်နေပဲတခြားအခုဒီချူတောင်းလည်းမကြည့်တော့ပဲတခြားချူတောင်းလည်းပြန်ကြည့်လိုက်တဲ့အားမျိုးပေါ့အဲ့လိုဖြစ်ရတဲ့ခုဟိုငါးချက်ပဲမှားတယ်အမှန်ရလို့ဆွဲပြီးတော့ကျွန်တော်ငြင်းနေတဲ့အခါမှာနောက်တစ်ခုထပ်ပြီးတော့မှားတာပဲဖြစ်သွားတယ်ချူတောင်းဒီလိုတရားကသူကောင်းကြောင်ပြောတယ်သူမကောင်းကြောင်ရှိနေရရှိရတာပြန်မြင်ဖို့လိုတယ်ဘုရားကဟိုကျွန်တော်ဘက်ကကြည့်တော့ဒီမှာနေပါပဲဒီဘက်ကကြည့်တော့ဒီမှာနေပါပဲအဲ့တော့နောက်ဆုံးကျွန်တော်တို့နောက်တဲ့ပြင်ပြကလောကမှာအမှားလည်းမရှိဘူး